အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ဘဝတသက်စာလက်သွဲကိုဆုံးဖြတ်ခဲ့ပြီးဖြစ်တဲ့ဒရုဒလောက်နဲ့ရိုမတစ်ဆက်ဆံပါဝတီပုံလေးရိုက်ကူးခဲ့တဲ့တေယုံဆောင်ပိုးကြပြုခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့မင်းသမီးချော်လေးပူဇော်ပြုခင်ကတော့ဇလန်းတွေတွေရိုက်ကူးရင်နဲ့တနိုင်ကလုံးအတိုင်းသာထီအောင်မြင်လာခဲ့တဲ့သူပဲဖြစ်ပါတယ်ပူဇော်ပြုခင်ဟာအမှုပညာလောကမှာကျင်လည်ပြသန်းလာတာဆယ်စုနှစ်တခုရှိနေပြီမို့အထိုက်အလျောက်ရရှိနေပြီဖြစ်တဲ့မင်းသမီးတက်လက်လေးဖြစ်ပါတယ်အဲဒါကြောင့်ပဲပရိသတ်တွေရဲ့မျိုးလုံးတောက်ထောင်စောက်ကြည့်အားပေးခြင်းခံရတဲ့ပူဇော်ပြုခင်ဟာလက်တလုံးမှာလည်းသူမရဲ့မင်္ဂလာပွဲတည်နေတဲ့ပတ်သက်ပြီးဝေဖန်မှုတွေရှိနေတာပေါ့ခင်ဗျာပူဇော်ပြုခင်ဟာသူမရဲ့အိမ်အောင်ဘက်အဖြစ်ကလေး၃ယောက်အဖေကိုရွေးချယ်ခဲ့တာဖြစ်ပြီးငွေမျက်နှာနဲ့အိမ်အောင်ရေးကိုဆုံးဖြတ်ခဲ့သလိုဖြစ်နေခဲ့တာပေါ့နော်ပူဇော်ပြုခင်ကတော့သူမနဲ့ပတ်သက်ပြီးဝေဖန်မှုတွေကိုလျှို့ရှုခဲ့ကမင်္ဂလာပွဲကိုဆက်လက်ကျင်းပမှာဖြစ်ကြောင်းပါဝတီတပ်ပုံလေးတွေနဲ့ပရိသတ်တွေကိုတည်ပြလာခဲ့တာပေါ့ခင်ဗျာပူဇော်ပြုခင်တို့ဇုံတွေကတော့မကြခင်မှာလက်ထက်ကြတော့ဘူးကိုပြင်ဆင်နေပြီပဲဖြစ်ပါတယ်။ပူဇော်ပြုခင်ရဲ့မင်္ဂလာပွဲလေးအဆင်ပြေပြေနဲ့ချွတ်ချွတ်မွတ်မွတ်လေးကျင်းပနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။